ဒီနေ့သာသနာတော်နှစ်2569ခုနှစ်မြန်မာသက္ကရာ1385ခုနှစ်ဝါကောင်လပြည့်ကျော်ဆယ်ရက်သို့မဟုတ်ဝါကောင်လသုတ်ဆယ်ရက်ခရစ်နှစ်2023ခုနှစ်စက်တင်ဘာလဆယ်ရက်နေ့တနင်္ဂနွေနေ့နေ့လေ2နာရီနဲ့တမိနစ်အချိန်ဖြစ်ပါတယ်ဒီနေ့မှာအကြောင်းအရာကတော့အကုသလကမ္မပဋ္ဌာတရား10ပါးသို့မဟုတ်ဒုစရိုက်တရား10ပါးအကြောင်းအရာရဲ့လက်ချာမှတ်စဉ်38ဖြစ်ပါတယ်ဒီတော့အကုသလကမ္မပဒတရား10ပါးသို့မဟုတ်ဒုစရိုက်တရား10ပါးလို့ရှိတဲ့ထဲမှာနောက်ဆုံးမနောကံ3ပါးရဲ့နောက်ဆုံးအကြောင်းအရာဖြစ်တဲ့မိစ္ဆာဒိဋ္ဌိဒီမိစ္ဆာဒိဋ္ဌိရအကုသလကမ္မပဒတရား10ပါးထဲမှာပါတဲ့မိစ္ဆာဒိဋ္ဌိဆိုတာကတော့ဒိဋ္ဌိကြီး3မျိုး၃မျိုးကိုဆိုလိုပါတယ်ဒီဒိဋ္ဌိကြီး၃မျိုးကတော့ဗုဒ္ဓဘာသာဝင်တယောက်ဖြစ်တာနဲ့ဒီဒိဋ္ဌိကြီး၃မျိုးကင်းရှင်းရမယ်ကင်းစင်ရမယ်ဒီလိုမျိုးဆိုလိုပါတယ်အဲ့ဒီဒိဋ္ဌိကြီး၃မျိုးကင်းစင်လို့ဗုဒ္ဓဘာသာဝင်ဖြစ်ပြီးတဲ့နောက်မှာတတိပဌံဝိပဿနာတရားတွေပွားများအားထုတ်ပြီးတော့ပယ်ရမဲ့ဒိဋ္ဌိတွေကတော့အခုဗြဟ္မဇာလသုတ်တံမှာပါဝင်တဲ့ဒိဋ္ဌိကြီး62မျိုးပေါ့လေဒါတွေကတော့အခုဗုဒ္ဓဘာသာဝင်တွေမှာလည်းဒီဒိဋ္ဌိကြီးတွေကတစ်ခုမဟုတ်တစ်ခုရှိနေတတ်တာပေါ့အဲ့ဒီဒိဋ္ဌိကြီး62မျိုးမှာတဝက်လောက်ပြီးခဲ့ပါပြီမိစ္ဆာဒိဋ္ဌိ62မျိုးဇေယျကွယ်နံပါတ်1တတ္တရာဒိဋ္ဌိဝါဒာဣတာနေလိစင်ပြီးသွားပြီနံနံပါတ်2ဧကိစ္စတတ္တရာဒိဋ္ဌိဝါဒာပါရှယ်ဣတာနေလိစင်ပြီးသွားပြီနောက်နံပါတ်3အန္တာနန္တဒိဋ္ဌိဝါဒာအစ်တန်ရှင်နိစင်ဒိဋ္ဌိဝါဒလည်းပဲပြီးသွားပြီပြီးတော့ဒီမိစ္ဆာဒိဋ္ဌိကြီး62မျိုးကိုမြတ်စွာဘုရားကဒီသုတ်တံမှာဟောတဲ့အခါမှာကဘာမှာဘုရားမပွင့်မီကရောဘုရားပွင့်နေစေမှာရောနောက်ဘုရားပြိနိဗ္ဗာန်ဆံပြီးတဲ့နောက်ပိုင်းနှစ်တည်းမှာရောသူကယူဝါဒမျိုးစုံထွန်းကားခဲ့တယ်ထွန်းကားစေပေါ့လေထွန်းကားလက်တံပေါ့အဲ့လိုဖြစ်တဲ့အခါမှာဘယ်ယူဝါဒကမှန်တယ်ဘယ်ယူဝါဒကမှားတယ်ဆိုတာကိုဒီဗြဟ္မဇာလသုတ်တံနဲ့ဟိုကြိုက်ကြည့်ရမယ်တိုက်ဆန်ကြည့်ရမယ်ဒီဗြဟ္မဇာလသုတ်တံနဲ့တိုက်ဆိုင်ကြည့်လို့ဒီဗြဟ္မဇာလသုတ်တံဒိဋ္ဌိ62မျိုးမှာတစ်ခုခုတည်းမှာအကျုံးဝင်တယ်ဆိုလို့ရှိရင်အဲ့ဒီအယူဝါဒတွေမှားတယ်ဒီဒိဋ္ဌိကြီး62မျိုးမှာမပါဘူးဟောဒီဒိဋ္ဌိကြီး62မျိုးကနေလွတ်သွားတယ်ဆိုရင်အဲ့ဒီအယူဝါဒတွေမှန်တယ်လို့ဆိုလိုတယ်ဒါကြောင့်မလို့ဒီဗြဟ္မဇာလသုတ်တံရဲ့ပ
ထမဆုံးဒိဋ္ဌိဖြစ်တဲ့သတ္တတဒိဋ္ဌိဝါဒမြဲတယ်ဆိုတဲ့ဒိဋ္ဌိဝါဒဒီဒိဋ္ဌိထဲမှာတွင်ပဲအခုကဘာမှာပေါ်နေတဲ့ဘာသာကြီးတွေခန့်စင်းရှင်ကိုယုံကြည်တယ်အမြဲတမ်းရှိတယ်ခန့်စင်းရှင်ဆိုတာအစလည်းမရှိဘူးအဆုံးလည်းမရှိဘူးအမြဲတမ်းရှိနေတယ်ဆိုတော့ဝါဒတွေဖြစ်တဲ့အတွက်ကြောင့်လို့တတ္တရာဒိဋ္ဌိဝါဒထဲမှာပါသွားပြီနော်ဆိုတော့နောက်တော့ကမြန်မာနိုင်ငံမှာအရင်ခေတ်တုန်းကသိပြီးတော့နာမည်ကြီးခဲ့တဲ့ဒီလူသေးရင်လူဖြစ်တယ်ဆိုတဲ့ဝါဒကလည်းပဲဒီတတ္တရာဒိဋ္ဌိထဲမှာပါသွားပြီနော်ဆိုတော့အဲ့ဒါမျိုးတွေပေါ့ဆိုတော့ဒါကြောင့်မလို့ဒီဗြဟ္မစာရသုတ်တံကိုလိလာတယ်ဆိုတာဟိုမှန်ကန်တဲ့ဘာသာတရားကိုရွေးချယ်တတ်ဖို့မှန်ကန်တဲ့ဘာသာတရားကိုဟိုသိတတ်ဖို့အတွက်လိလာနေကြတာပဲဖြစ်ပါတယ်ဆိုတော့ဒီနေ့မှာအကြောင်းအရာကတော့အမရာဝိခေပဝါဒဆိုတော့ဒီအကြောင်းအရာကိုမသွားခင်မှာလွယ်ကူတဲ့အကြောင်းအရာလေးတစ်ခုကိုပြောပါမယ်ဟိုမတ်စရာပေါ့လေအခုမြန်မာဗုဒ္ဓဘာသာဝင်တွေကဟိုဗုဒ္ဓဘာသာဝင်တွေပေါ့လေဘာလို့မဆိုပေါ့ဟိုကြိုတင်ပြီးတော့မသိနိုင်တဲ့အရာ၅မျိုးဆိုတာဟိုကြုံရရတယ်လူတယောက်ဘယ်တဲ့ဘယ်ရွယ်မှာသိရမယ်ဆိုတာကြိုတင်ပြီးတော့မသိနိုင်ဘူးတဲ့ဒီဟာကလည်းပဲအခုခေတ်မှာမှန်းစာပြီးတော့ကတော့ပြောနိုင်သွားပြီပေါ့လေနော်စိတ်ပညာတွေထုံးကားလာတဲ့အတွက်ကြောင့်မလို့ယောဂတစ်ခုရတယ်ဆိုရင်ဒီယောဂကြောင့်ဒီလူဟာသိနိုင်တယ်ဒီရဲ့အသက်အရွယ်မှာသိနိုင်တယ်ဆိုတာအတိအကျမဟုတ်ပေမဲ့လည်းများသောအားဖြင့်ကတော့ပြောနိုင်ပြီနောက်တစ်ခါနံပါတ်2အနာယောဂလူသားတယောက်ဒီပဲအနာယောဂနဲ့သိမယ်ဆိုတာကြိုတင်ပြီးတော့မပြောနိုင်ပါဘူးတဲ့သို့သော်လည်းပဲဒီနေ့ဒီချိန်ကမှစေပညာတွေထွန်းကားလာပြီဖြစ်တဲ့အတွက်ကြောင့်မလို့ကြိုတင်ပြီးတော့ပြောနိုင်တဲ့ယောဂမျိုးတွေပေါ်ပေါက်နေကင်ဆာယောဂညာတော့အရင်ကင်ဆာယောဂပေါ်တယ်ဒီအဆင့်၄လောက်ကိုရောက်သွားပြီဆိုရင်ဒီယောဂနဲ့ကတော့သွားဖို့က99ရာခိုင်နှုန်းလောက်ကသေချာသွားပြီဒါကြောင့်မလို့ကြိုတင်ပြီးတော့မသိနိုင်တဲ့အရာ၅မျိုးထဲမှာအသက်ရဲ့အနာရဲ့ကတော့တိတိကျကျမပြောနိုင်သည့်တိုင်အောင်ကြိုတင်ပြီးတော့ခံမှန်ထားနိုင်ပြီဒီအသက်အရွယ်မှာသိနိုင်တယ်ဒီအနာရောဂါကြောင့်သိနိုင်တယ်ဆိုတာကြိုတင်ပြီးတော့ခံမှန်နိုင်ပြီနောက်ကြိုတင်ပြီးတော့မပြောနိုင်တာကတော့အချိန်အခါမနေ့ပိုင်းပဲသိမလားနေ့လယ်ပိုင်းပဲသိမလားညနေပိုင်းပဲသေးမလားသူ့ဒီမဟုတ်ဟိုဘယ်ချိန်သေးမလဲဆိုတာကြိုတင်ပြီးတော့မပြောနိုင်ဘူးတဲ့မသိနိုင်ဘူးတဲ့ဒါကတော့ဟုတ်တယ်ဘယ်ချိန်မှာသေးမယ်ဆိုတာတော့အတိအကျမပြောနိုင်ပါဘူးနောက်နံပါတ်4ကြိုတင်ပြီးတော့မသိနိုင်တာကတော့စွန့်ပြေးရမယ့်နေရာခန္ဓာကိုယ်ကိုစွန့်ရမယ့်နေရာမျိုးပေါ့အခုကိမှာဆိုလို့ရှိရင်ဟိုမြေကြီးမှာဇာဗနာကိုမြုပ်ကြတယ်ဒီလူသေးလောင်းကိုမြုပ်တယ်နောက်ပြီးတော့မီးရှို့တယ်ရင်နောက်ပြီးတော့ဂူသွင်းတယ်အဲနောက်ခီးရေလန်းခီးသွိုင်းလိုင်းနဲ့ဆုံးမသွားတယ်ဆိုရင်တော့ဟိုရေသိမ်းကြိုင်းကိုချတယ်ပေါ့လေရေထဲကိုပြစ်ချလိုက်တာပေါ့ဆိုတော့အဲ့လိုတည်ပြီးတဲ့နောက်မှာကိုယ့်ရဲ့အလောင်းကောင်ကိုဘာလို့ပြင်မယ်ဘာလို့ပြင်မယ်ဆိုတာလည်းပဲကြိုတင်ပြီးတော့မသိနိုင်ပါဘူးအဲ့ဒါလည်းပဲ85ရာခိုင်နှုန်းလောက်ကတော့
ဟိုကြိုတင်ပြီးတော့ပြောလို့ရကြတယ်ဒေတန်းစာတွေဘာတွေရေးပြီးတော့ဟေးငါတည်သွားပြီဆိုရင်ငါအလောင်းကိုဘယ်လိုလုပ်ကြဘယ်လိုပြင်ဆင်ကြဆိုတာမျိုးလုပ်လို့ရပြီပေါ့လေဆိုတော့ဒါလည်းပဲချွင်းချက်နဲ့ပြောလို့ရတယ်ပေါ့နောက်နံပါတ်5ကြိုတင်ပြီးတော့မသိနိုင်တာကတော့လာယာဂတိတဲ့အရိယာမဟုတ်သေးတဲ့တာမန်ပုထုဇဉ်ပုဂ္ဂိုလ်များအတွက်ကတော့ဒီနောက်ဘဝလို့ခေါ်တဲ့ဒီ next life ဘုမဟု after life ကတော့လူဖြစ်မလားနတ်ဖြစ်မလားငရဲကြမလားဒိဋ္ဌံဘဝရောက်မလားပိဋ္ဌာဘဝရောက်မလားဘယ်ဘဝဘယ်ဘုံဌာနရောက်မယ်ဆိုတာကြိုတင်ပြီးတော့မသိနိုင်ပါဘူးတဲ့ဆိုတော့အဲ့ဒါကြိုတင်ပြီးတော့မသိနိုင်တဲ့အရာ၅မျိုးရှမ်းပြည်ဆရာတော်ကြီးရဲ့ဓမ္မကဗျာပရိသတ်စာအုပ်စာမျက်နှာ30မှာဟိုကဗျာလေးဒူလိုချင်းချင်းလေးရေးပြထားတယ်အသက်အနာချိန်အခါစွန့်ရာလာဂတိရေအတွက်ပိုင်းချဤ၅ပါးအများမှန်မသိဆရာတော်ကြီးကတော့တန်ရုပ်အဋ္ဌကထာပထမအုပ်စာမျက်နှာ39ကိုညွှန်တယ်ဒါဒီအစောအမိန့်ကတော့ဝိတ္တုဒီမအထကရာထဲမှာလဲပါတယ်ပေါ့နော်ဆိုတော့ကြိုတင်ပြီးတော့မသိနိုင်တဲ့အရာ၅မျိုးကရဝါရီလူသားတွေအမြဲတမ်းရင်ဆိုင်ရတယ်အဲ့ဒီကမျိုးမှာဒီကြိုတင်ပြီးတော့မသိနိုင်ဘူးဆိုရင်မှကြိုတင်ပြီးတော့ခံမှန်းတာမျိုးတော့လုံနိုင်တဲ့အခြေအနေမျိုးဒီနေ့ဟုတ်စေပညာရက်ဒီထုံးကားလာတဲ့အတွက်ကြောင့်မလို့ကိုတေးရမယ်အယွယ်ကိုတေးရမယ်ယောဂာတိသွားကြပြီနောက်တခါပြီးပြီးတဲ့နောက်မှာကိုယ်ခန္ဓာကိုဟိုဘာလို့ကြာဆိုတာမျိုးကိုလည်းပဲမှားထားလို့ရပြီပေါ့လေဆိုတော့ဒီကျန်တဲ့နှစ်ချက်ကတော့ပြီးပြီးတဲ့နောက်ဘယ်ဘဝရောက်မယ်နော်ဘယ်ချိန်ခါမှာကုတည်မယ်ဆိုတာကတော့ဘယ်သူမှမသိဘူးပေါ့လေဒါကတော့ရာခိုင်နှုန်းပြည့်မှန်တယ်ဆိုတော့အဲ့ဒီလိုသိကြတဲ့အခါမှာဘုရားဘာသာဝင်တွေအများစုကလောက်ကြတာကပေတဲ့သူခန္ဓာကိုယ်ရဲ့ခန္ဓာကိုယ်အလောင်းကောင်းလို့တော့ဖြင့်မြန်မာနိုင်ငံမှာဆိုရင်ရေခဲတိုက်တို့ဆေးရုံရေခဲတိုက်တို့အခု case လို့ဆိုလို့ရှိရင်တော့ဒီနာယီကူညီမှုအသိရင်တော့အဲ့ဒီကနေပြီးတော့လာပယ်ပြီးတော့အဲ့ဒီမှာတိမ့်ထားတယ်ပေါ့လေတိမ့်ပေးထားတယ်ဆိုတော့ဒီသူရဲ့အိမ်မှာဆိုလို့ရှိရင်တော့ဘုန်းကြီးကျောင်းဆိုလဲအဲ့ဒီပြန်တော်မူသွားတဲ့ဘုန်းကြီးကျောင်းပြန်တော်မူသွားတဲ့ပုဂ္ဂိုလ်ပေတဲ့သူရဲ့ပုဂ္ဂိုလ်ပကြီးပုံလူတွေဓာတ်ပုံတွေအဲ့ဒါအိမ်မှာပြင်ဆင်ထားရတယ်။နောက်မြန်မာလူမျိုးတွေကအဲ့ဒီပုံလူပကြီးအဲ့ဒီဓာတ်ပုံရှင်းမှာနော်အစားအသောက်ထမင်းဆွန်းဆိုလဲဆွန်းထမင်းဆိုလဲထမင်းခေါက်ဆွဲဆိုလဲခေါက်ဆွဲရေဆိုလဲရေအဲ့အရာတွေဟိုချထားကြတယ်။နော်အဲ့အရာတွေချထားတာကတော့ဟိုဗုဒ္ဓဘာသာအနေနဲ့ကြည့်ရင်တော့ဟိုဘာမှတော့အဓိပ္ပာယ်မရှိပါဘူးနော်နော်ဒါကြောင့်မလို့ဒီသေတဲ့သူရဲ့ပကြီးပုံသူဓာတ်ပုံတွေရှိမှာဆုံးဘွယ်တို့ထမင်းဘွယ်တို့ခေါက်ဆွဲတို့နောက်အဲလိုဘဲကင်တို့ကြက်ကင်တို့နောက်လက်ဖက်ဘွယ်တို့ဒါကြီးဟိုခြားထားတာကမသိတော့ဘူးပေါ့လေဆိုတော့ဒီလိုခြားထားတဲ့အတွက်ကြောင့်မလို့အာသေတဲ့လူဟာစားနေတယ်ဆိုရင်ဒါတတ္တရဒိဋ္ဌိဝါဒထဲမှာပါတော့တယ်နော်ဒီနောက်တခါဟိုများသောအားဖြင့်ဒါကတော့ဘုန်းကြီးကိုတွေ့ပါလေနော်ဒီမှာဒီနေ့တရားပွဲကိုလာကြတဲ့ဟိုပင်နန်းတက်ကြတဲ့သူတွေကိုဟိုဖြန့်ဝေစီကျင်တာကတော့ဒီဘုန်းကြီးတို့က funeral service တွေကိုပေးကြတဲ့အခါမှာသူတို့အခမ်းအနားပြီးသွားပြီဆိုရင်များသောအားဖြင့်အသက်ဆိုင်ရာမိသားစုတွေနောက်ဆွေမျိုးသားချင်းတွေက
ဘုန်းကြီးတွေကိုစာအိတ်လေးတွေလှူတယ်စာအိတ်လေးတွေလှူတဲ့အခါမှာဟိုမြန်မာပြည်ကလာတဲ့ဗုဒ္ဓဘာသာမြန်မာလူမျိုးတွေဗုဒ္ဓဘာသာနဲ့နှိစက်တဲ့သူတွေဆိုရင်တော့ဒါအလူအတန်းပြုတ်တယ်လို့ဟိုနားလည်ကြတယ်ပေါ့သို့တော်လည်းပဲဒီအမေရိကလိုနိုင်ငံမျိုးကိုရောက်လာတဲ့အခါမှာကိုယ့်ရဲ့အသားအဝိုင်းဟာဟိုဗုဒ္ဓဘာသာကြီးကြီးပဲမဟုတ်တော့ဘူးဗုဒ္ဓဘာသာမဟုတ်တဲ့သူတွေပါတယ်နောက်ဒီနိုင်ငံကကိုယ်နဲ့လို့ကိုကင်ဘတ်တီအမေရိကန်မိတ်ဆွေတွေပါတယ်နော်လူမျိုးကြားဘာသာကြားတွေပါတယ်ပေါ့လေဆိုတော့သူတို့ရဲ့ရှေ့မှာဒီနာယီခန္ဓာတစ်ခုကိုကျင့်ပါတဲ့အခါမှာခုံတော်ကြီးတွေကိုယဟန်တော်တွေကိုဟိုစာအိတ်ကြီးပဲတက်တက်ပဲလိုက်ကတ်နေတယ်လိုက်ပေးနေတယ်ဆိုလို့ရှိရင်ဒီဘောရဘာသာမဟုတ်တဲ့လူမျိုးကြားလည်းဖြစ်တယ်ဘာသာကြားလည်းဖြစ်တယ်ဆိုတဲ့သူတွေမှာဟောဒါခုံကြီးတွေကိုခုံကြီးတွေကိုဟိုဒီပွယ်လွန်တဲ့သူရဲ့မိသားစုဝင်တွေဆွေမျိုးသားချင်းတွေကဒါ funeral service fee နော်ဟိုဝန်ဆောင်ကြီးပေးတယ်ဆိုတော့ဟိုအတိအမြင်မျိုးရသွားနိုင်တယ်ပေါ့အဲဒါကြောင့်မလို့အဲ့လိုမျိုးအတိမှားအမြင်မှားတွေအတွေ့အမှားတွေရသွားပြီဆိုလို့ရှိရင်ဖုံးတော်ကြီးတွေအတွက်လည်းမကောင်းဘူးဒီနောက်တခါဒီဗုဒ္ဓဘာသာအတွက်လည်းမကောင်းဘူးဟိုဒါကြောင့်မလို့မလူနဲ့တော့လို့မလူနဲ့လို့တော့မပြောလို့လူသို့တော်လည်းပဲဟိုအထင်အမြင်မမှားအောင်လူရမယ်ပေါ့ဥပမာဟိုစာအိတ်ကိုစာအိတ်အတိုင်းလှူတာမျိုးမဟုတ်ပဲနဲ့ဒီစာရွက်ကလေးတွေနဲ့ညှက်ပြီးတော့လှူတာမျိုးလည်းရှိတယ်သို့မဟုတ်ဒီဗလာစာဦးလေးတွေထဲမှာထည့်ပြီးတော့လူတာမျိုးလဲလှုပ်လို့ရတယ်ပေါ့လေဆိုတော့အဲ့ဒီလိုဟိုတေဆုံးသွားတဲ့သူရဲ့ဟိုတေဆုံးသွားတဲ့သူရဲ့အကြောင်းအရာလေးတွေရေးထားတဲ့ပန်ဖလက်လေးတွေအဲ့ဒီစာရွက်လေးတွေနဲ့ညှပ်ပြီးတော့လှူရဲဆိုရင်လည်းအဆင်ပြေတယ်သူ့ဒီမဟုတ်ဒီဟို note ရေးလို့ရတဲ့ဗလာစာဟုတ်ပေါ့လေ notebook တွေနဲ့ကတ်ပြီးတော့လှူလို့ရှိရင်လည်းရတယ်ပေါ့လေအဲ့လိုစာအုပ်ကလေးတွေနဲ့ဒီစာအိတ်ကလေးတွေကိုကတ်ညှပ်ပြီးတော့လှူလိုက်တဲ့အခါမှာဟိုဘေးကလူကအတိမှားစရာလည်းမရှိတော့ဘူးအမြင်မှားစရာလည်းမရှိတော့ဘူးနောက်သင်္ကန်းတွေဘာတွေလှူတယ်ဆိုရင်လည်းအဲ့ဒီသင်္ကန်းတွေနဲ့ညှပ်ပြီးတော့လှူလိုက်လို့ရတယ်ပေါ့နော်ဒါလေးတွေကတော့ဒါအခုသင်္ကန်းတက်တဲ့သူတွေကကိုရောက်တဲ့ပတ်ဝန်းကျင်မှာအဲ့လိုနှိစက်ရာနှိစက်ရာလေးတွေကိုဟိုပြောပြကြဖို့ပြင်ပြကြဖို့အတွက်ဒါမေတ္တာရခံခြင်းပဲဖြစ်ပါတယ်เนาะဆိုတော့ဒီနေ့မှာအမရာဝိခေပဝါရာအမရာဆိုတဲ့ပါဠိကတပုတ်ဝိခေပဆိုတဲ့ပါဠိကတပုတ်ဝါရဆိုတဲ့ပါဠိကတပုတ်အဲ့ဒီလို၃ခုရှိတယ်အမရာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကတော့မပြီးနိုင်မစီးနိုင်နော်အဲ့ဒါကိုအမရာလို့ခေါ်တယ်ဝိခေပဆိုတာပြန့်ကျဲနေတာအကြောင်းအရာတစ်ခုကိုစုစုစည်းစည်းမရှိဘဲနဲ့ပြန့်ကျဲပြီးတော့ဘုရားမှာဟိုလိုပြောဒီနေရာမှာဒီလိုပြောဟိုဘာကိုဆိုလို့လဲဆိုတာဖန်းဆုပ်လို့မရဘူးအဲ့ဒါမျိုးကိုဝိခေပလို့ခေါ်တာဒီတရားအားထုတ်တဲ့အခါမှာဟိုစိတ်ပြန့်လွင့်တယ်ဆိုတာမျိုးရှိတယ်စိတ်ကဖန်းလို့မရဘူးတရားအာယုံဒီတတိနဲ့ဖန်းလို့မရဘူးနော်အဲ့ဒါဆိုလို့ရှိရင်သူကဥဒိစ္စလို့ခေါ်တယ်စိတ်ပြန့်လွင့်တယ်အခုဒီမှာလည်းပဲဒီဝိခေပဆိုတဲ့ဥစ္စာကပြန့်လွင့်နေတယ်ဒီအယူဝါဒရှင်ရဲ့အယူဝါဒဟာဘာကိုဆိုလိုတယ်ဆိုတာဖန်ဆုပ်လို့မရဘူးဒီဟာကိုဆိုလိုတာလားဘဝကိုဆိုလိုတာလားအဲဒီနားထောင်တဲ့လူတွေကဖန်ဆုပ်လို့မရဘူးဆိုတော့အဲ့ဒါကိုဝိခေပလို့ခေါ်တယ်နော်
ဆိုတော့အမရာဆိုတာမပြီးနိုင်မပြတ်နိုင်တာကိုဆိုလိုတယ်ဝိခေပဆိုတာဟန်းဆုပ်လို့မရဘူးပြန့်လွင့်နေတယ်နဲအဲ့ဒါဆိုတော့မပြီးနိုင်မစီးနိုင်လောက်အောင်ဟန်းဆုပ်လို့မရပဲနဲ့ဟိုရောက်ဒီရောက်အယူဝါဒမျိုးကိုအမရာဝိခေပဝါဒလို့ခေါ်တယ်ဒါကအဋ္ဌကရာရဲ့ပထမနည်းပေါ့အဋ္ဌကရာရဲ့ဒုတိယနည်းကတော့အမရဆိုတဲ့ငါးတမျိုးရှိတယ်တဲ့ဒါတောင်မြို့မကရောင်ဆရာတော်ကြီးကတော့အဲ့ဒီအမရဆိုတဲ့ငါးကိုမြန်မာလိုကတော့ဟိုငါစင်းကိုဆိုလိုတယ်တဲ့ငါရေချဝိဇ္ဇာနှလုံးပေါင်းငါစလုံးငါတဝိဇ္ဇာနှလုံးပေါင်းစင်းငါစင်းပေါ့လေအဲ့ဒီငါးကိုဆိုလိုတယ်တဲ့ဘရငစင်းဆိုတာတော့ခွန်ကြီးလည်းမသိဘူးငစရိုင်းဆိုလို့ရှိရင်တော့သိတယ်နော်ဆိုတော့ဒါငစရိုင်းဟုတ်ခြင်းလည်းဟုတ်မယ်နောက်တော့ငရှင်းလို့ငါမျိုးပေါ့လေဒီအမရဆိုတဲ့ငါတမျိုးရှိတယ်တဲ့ဒီငါမျိုးကဖမ်းလို့မရဖမ်းလိုက်ပြီဆိုလို့ရှိရင်ရှော့ကနေရှော့ကနေလွတ်ထွက်သွားတယ်ဆိုတော့အဲ့ဒီငါမျိုးဖမ်းရခက်တယ်လို့ပဲအခုတချို့သောအယူဝါဒပိုင်ရှင်တွေရဲ့အယူဝါဒကိုဟိုနားထောင်တဲ့သူလိလာတဲ့သူတွေကဟိုဖမ်းဆုပ်လို့မရဘူးဖမ်းလို့မရဘူးဟောဒီပုဂ္ဂိုလ်ကတော့ဒီဝါဒရှိတယ်ဒီပုဂ္ဂိုလ်ကတော့ပြင်ဒီလိုမျိုးယုံကြည်နေတယ်ဆိုတာဟိုဖမ်းဆုပ်လို့မရဘူးဆိုတော့အဲ့ဒီလိုအဋ္ဌကထာမှာပြောတယ်အမရာနဲ့အမရာဆိုတဲ့ငါးနဲ့တူတဲ့အယူဝါဒမျိုးကိုအမရာဝိခေပဝါဒလို့ခေါ်တယ်။ဒီအမရာဆိုတဲ့ငါးဟာလည်းပဲဟိုဖမ်းလို့ဖမ်းဖို့မိဖို့ခက်တယ်။နော်ဒီလိုပါပဲ။ဒီအယူဝါဒပိုင်ရှင်ရဲ့အယူဝါဒကိုလည်းပဲဖမ်းဖို့အတွက်ဟိုခက်တယ်။ဆိုတော့အဲ့လိုဟိုအတ္တကရဏဖွင့်ပြတယ်။ဒါကြောင့်မလို့ဒီနေ့မှာအမရာဝိခေပဝါဒဆိုတာနော်ဟိုဟိုយ៉ាងយ៉ាងဒီយ៉ាងយ៉ាងဟိုလိုလိုဒီလိုလိုအဲအဲ့လိုစကားတွေကိုလှီလွှဲပြီးတော့ပြောတဲ့အယူဝါဒမျိုးလို့အဲဒါလိုသဘောပေါက်ပြီးတော့အမရာဝိခေပဝါဒအကြောင်းကိုလေ့လာပါမယ်ဒီအမရာဝိခေပဝါဒကတော့၄မျိုးရှိတယ်။မြမဇာရသုတ်တံမြမပြန်စာမျက်နှာ24ကနေ28ထိဒါမူရင်းဖတ်မယ်ပေါ့လေ။ဒီတော့အမရာဝိခေပဝါဒခေါင်းရှောင်တယ်လှီလွှဲပြီးတော့ပြောတယ်။အဲဒီလိုအယူဝါဒကိုအမရာဝိခေပဝါဒလို့ခေါ်တယ်။ဆိုတော့နံပါတ်1မမှန်စကားပြောသည်ကိုကြောက်သောကြောင့်သို့မဟုတ်မမှန်စကားပြောသည်ကိုဆက်ဆုပ်သောကြောင့်ငေါင်းရှောင်ကလှီလွှဲပြောဆိုခြင်း။နောက်မူရင်းကိုဖတ်တဲ့အခါပိုရှင်းသွားလိမ့်မယ်။နောက်နံပါတ်2ဒုတိယအမျိုးအစားအမရာဝိခေပဝါဒကဆွဲလန်းခြင်းကိုကြောက်သို့မဟုတ်ဆွဲလန်းခြင်းကိုဆက်ဆုပ်သောကြောင့်ငေါင်းရှောင်ကလှီလွှဲပြောဆိုခြင်း။ဒါပုံပြီးမှတ်ထားပါလိမ့်မယ်။နောက်နံပါတ်3မေးစည်းစေခြင်းကိုကြောက်မေးစည်းစေခြင်းကိုဆက်ဆုပ်သောကြောင့်ခေါင်းဆောင်ကလီလွယ်ပြောဆိုခြင်းတချို့လူတွေကအမေခံအမှာကြောက်အမေခံအမှာကြောက်တဲ့အတွက်ကြောင့်မလို့သူ့ရဲ့အယူဝါဒတွေကိုမေးတဲ့အခါမှာဟိုလိုလည်းမဟုတ်ဘူးဒီလိုလည်းမဟုတ်ဘူးအဲလိုဖမ်းဆုပ်လို့မရအောင်ဖြီးတာမျိုးကိုအမရာဝိခေပဝါဒလို့ဆိုတယ်နောက်နံပါတ်4မေကုန်းကိုမဖြည့်တတ်သောကြောင့်ခေါင်းဆောင်ကလှီလွှဲပြောဆိုခြင်းဒါဒီအမရာဝိခေပဝါဒရဲ့အကျဉ်းချုပ်ပေါ့လေဆိုတော့ဒီအကျဉ်းချုပ်ကိုလေ့လာပြီးတဲ့နောက်မှာအကျယ်ကိုဟိုကြည့်ကြမယ်
များပါပြီ Amaravekepa wara မြန်မာပြန်ဆရာတော်ကြီးကတော့အဆုံးမရှိပြည့်လွင့်သောအယူလေးမျိုးအဆုံးမရှိဘူးဆိုတာကဘယ်ဟာလို့ပြောရမှန်းမသိဘူးအဲ့ဒါမျိုးကိုအဆုံးမရှိလို့ပြောတာဆိုတာအစဘိုက်နံပါတ်61ပေါ့လေယဟန်တို့အဆုံးမရှိပြည့်လွင့်သောအယူရှိကုန်သောအချို့သောတမနာဗျာမနာတို့သည်ရှိကုန်၏ထိုသူတို့သည်ထိုတို့အရာ၌အမေးခံရလျင်လေးမျိုးသောအကြောင်းဖြင့်အဆုံးမရှိပြည့်လွင့်သောစကားကိုဆိုကုန်၏အဆုံးမရှိပြည့်လွင့်သောအယူရှိကုန်သောထိုအရှင်တမနာဗျာမနာတို့သည်ထိုအရာ၌အမေးခံရလျင်အဘယ်ကိုအကြောင်းပြု၍အဘယ်ကိုဆွဲမိ၍လေးမျိုးသောအကြောင်းတို့ဖြင့်အဆုံးမရှိပြည့်လွင့်သောစကားကိုဆိုကုန်သည်။အမရဝိခေပဝါဒအယူဆလေးမျိုးရှိတယ်။အဲ့တော့လေးမျိုးဘယ်လိုမျိုးဒီပြောဆိုကြတယ်လဲ?ဘယ်လိုမျိုးယူဆကြတယ်လဲ?အဲ့တော့နံပါတ်စာပိုက်နံပါတ်60နေစောတော့ကပြောခဲ့သလိုပဲ။မမှန်စကားပြောသည်ကိုကြောက်သောကြောင့်မမှန်စကားပြောသည်ကိုဆက်ဆုပ်သောကြောင့်ဒီအမရဝိခေပဝါဒကိုယူဆတယ်ဆိုတာကလိုရင်းပါပဲအခုအကျယ်ယဟန်တို့ဤလောက၌အချို့သောတမနာသည်၎င်းအချို့သောဗျမနာသည်၎င်းဤကကုသိုလ်ဒီဟုဟုတ်မှန်သောအတိုင်းမသည်ဤကအကုသိုလ်ဒီဟုဟုတ်မှန်သောအတိုင်းမသည်ထိုသူအားဤတို့အကျံဖြစ်ဆိုတော့ဒီစာအကြောင်းလေးသုံးကြောင်းမှာလူရင်းကတော့ဟိုတချို့သောပုဂ္ဂိုလ်တွေဟာနော်ကုသိုလ်ဆိုတာလည်းမသိဘူးအကုသိုလ်ဆိုတာလည်းမသိဘူးနော်ဒီဗုဒ္ဓဘာသာဝင်တွေကတော့ဟိုဒါနသီလဘာဝနာလုပ်ရင်ကုသိုလ်ဖြစ်တယ်ဆိုတာသိတယ်ဒါပေမဲ့ကုသိုလ်ဆိုတာဘာအဓိပ္ပာယ်လဲလို့မေးလို့ရှိရင်မသိတော့နော်ဒီတော့ကုသိုလ်ဆိုတာဟိုအပြစ်ကင်းတယ်အဲကောင်းတဲ့အကျိုးကိုပေးတယ်ဆိုရင်ဒါကုသိုလ်လို့ခေါ်တယ်အဲဒီနှစ်ချက်နဲ့မညီညွတ်ဘူးဆိုရင်ဒါကုသိုလ်မဟုတ်သေးဘူး Now အကုသိုလ်ဆိုတာကတော့ကုသိုလ်ရဲ့ပြောင်းပြန်ပေါ့နော်အပြစ်လည်းမကင်းဘူးမကောင်းတဲ့အကျိုးကိုလည်းပေးတယ်ဆိုရင်ဒါအကုသိုလ်လို့ခေါ်တယ်ဒါတော့ဒီပထမအယူဝါဒကိုယူဆတဲ့ပုဂ္ဂိုလ်တွေဟာကုသိုလ်ဆိုတာလည်းမသိဘူးအကုသိုလ်ဆိုတာလည်းမသိဘူးသို့တော်လည်းပဲသူတို့ကဒါဆရာကြီးပုံစံပေါ့လေဒီတော့ဘာမှမသိညာမှမသိတဲ့ပုဂ္ဂိုလ်ကဒီလိုမျိုးကြံတယ်ဤကကုသိုလ်ဟုဟုတ်မှန်သောအတိုင်းငါမသိဤကအကုသိုလ်ဟုဟုတ်မှန်သောအတိုင်းငါမသိငါသည်ဤကကုသိုလ်ဟုဟုတ်မှန်သောအတိုင်းမသိပဲလျက်ဤကအကုသိုလ်ဟုဟုတ်မှန်သောအတိုင်းမသိပဲလျက်ဤကကုသိုလ်ဟုတော်လဲဖြေညာအံဤကအကုသိုလ်ဟုတော်လဲဖြေကြအံထိုအဖြစ်သည်အမှားဖြစ်ရ၏ထိုအမှားကြောင့်ငါပင်ပန်းခြင်းဖြစ်ရ၏ထိုပင်ပန်းခြင်းအားထိုပင်ပန်းခြင်းကြောင့်ငါအားအန္တရာယ်ဖြစ်ရ၏ဆိုတော့သူကနာမည်ကြီးရင်လည်းကြီးမယ်အများကစိတ်ဝင်စားတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်မယ်အဲသူကိုလူအများကတကယ်ပညာရှိကြီးနာမည်ကြီးတဲ့
ဆရာကြီးပုဂ္ဂိုလ်ကြီးအဲ့လိုသူ့ကိုလူအများကအထင်တကြီးနဲ့မေးကြလိုက်မယ်တဲ့အဲ့လိုမေးတဲ့အခါမှာကာယကံရှင်ကိုယ်တိုင်ကလည်းသိတယ်ငါဘာမှမသိဘူးကုသိုလ်ဆိုတာလည်းမသိဘူးအကုသိုလ်ဆိုတာလည်းမသိဘူးအကုသိုလ်ဆိုလည်းမသိအကုသိုလ်လည်းမသိဘူးသို့တော်လည်းပဲမေးတာတော့မေးခံရမှာပဲဘယ်တော့ဒါဘယ်လိုလုပ်မလဲအဲ့လိုမေးလာကြတဲ့အခါမှာငါကတလွဲကြီးတွေရှောက်ဖြေနေလို့ရှိရင်ငါဒုက္ခရောက်မယ်နော်ဒီအမားဖြစ်မယ်ပေါ့လေအမားဖြစ်ပြီဆိုရင်သူများတွေကငါ့ကိုဝေဖန်ကြမယ်ကဲ့ရဲ့ကြမယ်လှောင်ပြောင်ကြမယ်နောက်တစ်ခါအဲ့လိုကိုယ်ဆင်းရဲစိတ်ဆင်းရဲတွေဖြစ်အောင်လုပ်ကြမယ်ဒါငါ့အတွက်အန္တရာယ်ပဲငါတို့ကအဲ့ဒီအန္တရာယ်တော့သိတယ်သူမသိဘူးမတတ်ဘူးဆိုတာလည်းသိတယ်သို့တော့အဲ့လိုကြောင်ပိတ်ပြီးတော့အမေးမခံရအောင်သူဘာလုပ်မလဲထိုသူသည်ဤသို့မမှန်ပြောခြင်းကိုကြောက်သောကြောင့်မမှန်ပြောခြင်းကိုဆက်ဆုပ်သောကြောင့်ဤကကုသိုလ်သည်ဟုမဖြစ်ဤကအကုသိုလ်သည်ဟုမဖြစ်ထိုထိုယာ၌အမေးခံရလျင်ဤသို့ဟုလည်းငါမယူထိုသို့ဟုလည်းငါမယူအခြားသို့ဟုလည်းငါမယူဤသို့ထိုသို့အခြားသို့မဟုတ်ဟုလည်းငါမယူဤသို့ထိုသို့အခြားသို့မဟုတ်သည်မဟုတ်ဟုလည်းငါမယူဟုအဆုံးမရှိပြည့်လွင့်သောစကားကိုဆို၏။နော်အဲ့ဒီမှာသူများတွေကသူ့ကိုမေးကြတယ်။ဒီတော့ပါဏာတိပါဒအတ္တတတယ်ဆိုတာကုသိုလ်လားအကုသိုလ်လားသူများတွေကမေးပြီ။ဆိုတော့ तू ကအဲ့ဒါမသိဘူး။မသိဘူးဆိုတော့ तू ကအတ္တတရဆိုတာအကုသိုလ်လိုလည်းငါမယူဆပါဘူးနော်အကုသိုလ်လိုလည်းငါမယူဆပါဘူးနော်တခြားအရာဖြစ်တယ်လို့လည်းငါမယူဆပါဘူးဘလို့မှမယူဆဘူးနော်ဒီလိုမျိုးပြောတယ်ရှောင်ထွက်သွားတယ်နောက်တော့ကအဋ္ဌိဏဒါနပေါ့နော်ခိုးတယ်ပြောမေးတဲ့လူတွေကခိုးလို့ရှိရင်အဖြစ်ရှိပါသလားအကုသိုလ်ဖြစ်ပါသလားမေးတယ်နော်သူကမဖြစ်ဘူးခိုးလို့အကုသိုလ်ဖြစ်တယ်လို့မယူဆပါဘူးကုသိုလ်ဖြစ်တယ်လို့လည်းမယူဆပါဘူးအကုသိုလ်အကုသိုလ်ဖြစ်တယ်လို့လည်းမယူဆပါဘူးဆိုတော့အမှန်တော့သူကမယူဆဘူးမယူဆဘူးလို့သာပြောတာเนาะဘာကြောင့်ဒီလိုမျိုးမယူဆဘူးလို့ပြောလဲဆိုရင်သူကိုယ်တိုင်ကအကုသိုလ်အကုသိုလ်ဘယ်အရာကိုလုပ်လို့ရှိရင်ကုသိုလ်ဖြစ်တယ်ဘယ်အရာကိုလုပ်လို့ရှိရင်အကုသိုလ်ဖြစ်တယ်ဆိုတာမသိဘူးအဲဒီမသိတာကိုသူများတွေကဟိုသိသွားမှာဆိုလို့เนาะအထင်သေးသွားမှာဆိုလို့အဲဒီတော့ကိုယ်လိုပြောဒီလိုပြောခေါင်းရှောင်ပြီးတော့ကိုရောက်ဒီရောက်အဲလိုဘာသူဟာဘလိုအယူဝါဒမျိုးကိုယူတယ်ဆိုတာမှန်းဆလို့မရအောင်နော်ဟိုကောက်ချက်ချလို့မရအောင်အဲလိုမျိုးရှောင်ပြီးတော့ဖြေတယ်ယဟန်တို့ဤဒီကပထမအကြောင်းဒီယင်းကိုအကြောင်းပြု၍ယင်းကိုဆွဲမိ၍အဆုံးမရှိပြည့်လွင်သောအယူရှိကုန်သောအချို့သောတမနာဗျမနာတို့သည်ထိုရောယာ၌အမေးခံကြရလျေအဆုံးမရှိသောပြည့်လွင်သောဇကားကိုဆိုကုန်၏ဘုရားဒါမရဝိကေဘဝါရဒီနည်းအားဖြင့်ဟိုခေါင်းရှောင်တဲ့လှီးလွှဲတဲ့အယူဝါဒကတော့သူကိုယ်တိုင်ကိုယ်ကကာယကံရှင်ကိုယ်တိုင်ကိုယ်ကမသိဘူးအဲတော့မသိတာကိုမသိလို့ဝန်မခံဘူးအဲသူများတွေကမေးလာပြီဆိုလို့ရှိရင်လည်းငါပြောလိုက်လို့ရှိရင်မှားသွားမှာကြောက်လို့မှားသွားအမှားတွေဖြေလိုက်မိရင်လည်းသူများတွေကဝေဖန်မှာဆိုလို့ကဲ့ရဲ့မှာဆိုလို့နော်အဲလိုဟူရှောင်းဒီရှောင်းရှောင်းပြီးတော့စကားပြောတာမျိုးကိုအမရဝိခေပပထမဝါဒလို့ခေါ်ပါတယ်ဒါကြောင့်မလို့ဒီနေ့ဒီချိန်ကမှလည်းပဲအဲ့လိုအမရဝိခေပဝါရသမားတွေဟာအများကြီးရှိတယ်နော်အွန်လိုင်းတွေမှာဒီတချို့ယဟန်တော်တွေပေါ့လေနော်အများကြီးရှိတယ်ဆိုတော့အဲ့ဒါလေ့လာကြည့်ရင်သိနိုင်ပါတယ်နောက်အမရဝိခေပဒုတိယဝါရစောတော့ကအချင်းချင်းဟိုမှတ်စုလေးမှာပြောခဲ့တယ်လို့ပဲအမရဝိခေပဒုတိယဝါဒကတော့ဆွဲလန်းတယ်လို့အစွဲကြီးတယ်လို့သူများတွေကအထင်ခံရမှာကြောက်တဲ့အတွက်ကြောင့်မလို့
ခေါင်းရှောင်ပြီးတော့မိခွန်းတွေကိုဖြည့်တယ်နော်အဲဆိုတော့စာပိုင်းနံပါတ်63ဒုတိယဝါဒ၌ကအဆုံးမရှိပြည့်လွင်သောအယူရှိကုန်သောအရှင်တမနာဗျာမနာတို့သည်ထိုသို့အရာ၌အမေးခံကြရလျင်အဘယ်ကိုအကြောင်းပြု၍အဘယ်ကိုဆွဲမီ၍အဆုံးမရှိပြည့်လွင်သောစကားကိုဆိုကုန်သည်နီဤလောက၌အချို့သောတမနာသည်၎င်းဗျာမနာသည်၎င်းဤကကုသိုလ်သည်ဟုဟုတ်မှန်သောအတိုင်းမသည်ဤကအကုသိုလ်သည်ဟုဟုတ်မှန်သောအတိုင်းမသည်ထိုသူအားဤသို့အကြံဖြစ်၏ဤကကုသိုလ်ဟုဟုတ်မှန်သောအတိုင်းငါမသည်ဤကအကုသိုလ်ဟုဟုတ်မှန်သောအတိုင်းငါမသည်ငါသည်ဤကကုသိုလ်ဟုဟုတ်မှန်သောအတိုင်းမသိပဲလျက်ဤကအကုသိုလ်ဟုဟုတ်မှန်သောအတိုင်းမသိပဲလျက်ဤကကုသိုလ်ဟုသောကုသိုလ်ဟုသောလည်းဖြည့်ညာအံဤကအကုသိုလ်ဟုသောလည်းဖြည့်ညာအံထိုဖြည့်ခြင်းကြောင့်ငါအားနှစ်သက်ခြင်းဆန္ဒသည်၎င်းတက်မဲ့ခြင်းရာဂသည်၎င်းအမျက်ထွက်ခြင်းဒေါသသည်၎င်းစိတ်ထိခိုက်ခြင်းပဋိဃသည်၎င်းဖြစ်ရ၏ထိုနှစ်သက်ခြင်းဆန္ဒတက်မဲ့ခြင်းရာဂအမျက်ထွက်ခြင်းဒေါသစိတ်ထိခိုက်ခြင်းပဋိဃကြောင့်ငါအားဆွဲလန်းခြင်းဖြစ်ရ၏ထိုဆွဲလန်းခြင်းကြောင့်ငါအားပင်ပန်းခြင်းဖြစ်ရ၏ထိုပင်ပန်းခြင်းကြောင့်ငါအားအန္တရာယ်ဖြစ်ရ၏ဟုအကျံဖြစ်၏ထိုသူသည်ဤသို့ဆွဲလန်းခြင်းကိုကြောက်သောကြောင့်ဆွဲလန်းခြင်းကိုဆက်ဆုပ်သောကြောင့်ဤကကုသိုလ်ဒီဟုမဖြစ်ဤကအကုသိုလ်ဒီဟုမဖြစ်ထိုသို့အရာ၌အမေးခံရလျင်ဤသို့ဟုလည်းငါမယူထိုသို့ဟုလည်းငါမယူအခြားသို့ဟုလည်းငါမယူဤသို့ထိုသို့အခြားသို့မဟုတ်ဟုလည်းငါမယူဤသို့ထိုသို့အခြားသို့မဟုတ်သည်မဟုတ်ဟုလည်းငါမယူအဆုံးမရှိပြည့်လွင်သောစကားကိုဆို၏ဒီမှာတော့သူ့မှာမိကောနေမေးလာပြီစောရုံကဥပမာတိုင်းပဲသူကဘာမှမသိဘူးအကုသိုလ်ဆိုတာလည်းမသိဘူးအကုသိုလ်ဆိုတာလည်းမသိဘူးသူများတွေကခွဲပြီးတော့မေးလာဒါကုသိုလ်လားဒါအကုသိုလ်လားဆိုတော့ဒီလိုတိတိကျကျကြီးဖြေဖို့အတွက်သူ့မှာဖြေနိုင်လောက်တဲ့အစွမ်းအစာမရှိဘူးဒီတော့သူကအကြောင်းပြတယ်တတဟာအကုသိုလ်လို့ငါဖြေလိုက်လို့ရှိရင်နော်ငါအဖြေကိုငါနှစ်သက်တဲ့ဆန္ဒလည်းဖြစ်ရင်လည်းဖြစ်မယ်တတ်မဲ့ခြင်းရာဂဖြစ်ရင်လည်းဖြစ်မယ်အမျက်ထွက်ခြင်းဒေါသဖြစ်ရင်လည်းဖြစ်မယ်စိတ်ထိခိုက်ခြင်းပဋိဃဖြစ်ခြင်းလည်းဖြစ်မယ်တဲ့နော်ဆိုတော့အဲ့ဒါကဘာနဲ့တူလဲဆိုတော့အခုခေတ်ဟိုစာမေးပွဲတွေမှာလေဇာတ်ပွဲတွေမှာမိကုံးတွေမေးတယ်အဲ့ဒါစာဖြေတဲ့သူကအမှန်တကယ်တော့သူအဖြေမသိဘူးဒါပေမဲ့လည်းဟိုရမ်းတုတ်တာပေါ့လေရမ်းတုတ်လိုက်တော့ဟိုအဖြေမှန်တဲ့သူကကိုက်ညီသွားတယ်ကန့်ညီသွားတဲ့အတွက်ကြောင့်လို့ဟိုအောင်ကစက်ထွက်လာတဲ့အခါမှာသူကဟိုအောင်သွားတယ်ဇာတ်ဝတ်အောင်သွားတယ်အာငါရမ်းတုတ်လိုက်တာမှန်သွားပြီဆိုတော့ငါရမ်းတုတ်တာမှန်သွားပြီဆိုရင်ဒါငါတကယ်တက်နေလို့ပဲအဲသူကသူအဲ့လိုငါတက်တယ်ဆိုတော့စိတ်ကဝင်သွားတာမျိုးကိုဒါသူကသူနှစ်သက်တယ်လို့ဆိုလို့လဲเนาะအမှန်တကယ်တော့ तू သိလို့မဟုတ်ဘူးရမ်းတုတ်ပဲလားအဲ့ဒီရမ်းတုတ်ခဲလို့စာမေးပွဲအောင်တာမျိုးကိုပဲအာ तू ကငါပညာရှိတယ်ငါတတ်တယ်လို့အဲ့လိုမျိုးဟိုဖြစ်သွားတာမျိုးကိုဟိုနှစ်သက်ခြင်းစန္ဒလို့ဒီလိုမျိုးဆိုတော့တယ်ဆိုတော့အဲ့လိုရမ်းတုတ်လိုက်လို့ရမ်းဖြေလိုက်လို့မှန်သွားလို့အဲ့ဒီအဖြေမှန်ကိုပဲ तू ကတတ်မှတ်နေတယ်တွဲတာနေတယ်ငါမှန်သွားပြီเนาะအဲ့နောက်တကစာမေးပွဲအဲ့လိုရမ်းတုတ်လို့မှန်တဲ့အတွက်ကြောင့်မလို့တခါတည်းစာအောင်စုတွေပါတွေရတယ်အဲ့အရာမျိုးတွေကိုလည်းပဲသူကတတ်မှတ်တယ်ဆိုရင်ဒါတတ်မှတ်ခြင်းရာဂဆိုတာဇက်တိုက်ဖြစ်လာတယ်အခုလည်းပဲဒီမှာဒီအမရဝိခေပဝါဒအယူရှိတဲ့ပုဂ္ဂိုလ်ကသူများကြီးကမေးလာတယ်ဒါကုသိုလ်လားအကုသိုလ်လားဆိုတော့သူကရမ်းတုတ်လိုက်တယ်အကုသိုလ်လို့လည်းပြောရင်လည်းပြောမယ်ပေါ့လေအကုသိုလ်လို့ပြောရင်လည်းပြောမယ်ပေါ့လေ
ငါတို့လည်းပဲသူကဟိုတကယ်တိလို့ပြောတာမျိုးမဟုတ်ဘူးရမ်းတုပ်ပြီးတော့ပြောတာရမ်းတုပ်တာမှန်သွားတယ်ဆိုရင်အဲအဲ့ဒီမှန်သွားတာလေးကိုသူကနှစ်သက်သွားတယ်အဲသူများတွေကတို့ဆရာကြီးပြောတာမှန်တယ်အဲအဲ့လိုပူဇော်ကြတယ်ပသကြတယ်ဆိုရင်အဲ့ဒါလေးကိုပဲသူကတတ်မှတ်တယ်ဒါသာဖြစ်တယ်နောက်တကအဲ့ဒီရမ်းတုပ်လိုက်တဲ့အတွက်ကြောင့်လို့တစ်ခါတစ်ခါမှာအမျက်ထွက်ရတာမျိုးရှိတယ်နော်အမျက်ထွက်ရတာမျိုးရှိတယ်ဆိုတာကအဲ့ဒီစာမေးပွဲတွေမှာပေါ့လေနော်ရမ်းတုပ်တာတော့ရမ်းတုပ်တာပဲသူတော်လည်းမမှန်ဘူးမမှန်ဘူးဆိုတော့ဒေါသထွက်တာပေါ့နောက်စာမေးပွဲကျတယ်ဆိုတော့စိတ်ညစ်တာပေါ့စိတ်ထိခိုက်တာပေါ့ဒါကိုပဋိကာလို့ဒီမှာတောင်းတယ်ဆိုတော့အဲ့လိုမျိုးဒီအမရာဝိကေဘဝါရအယူရှိတဲ့ပုဂ္ဂိုလ်တွေကရမ်းတုပ်လိုက်လို့မှန်သွားပြီဆိုလို့ရှိရင်လည်းပဲဒီနှစ်သက်တဲ့ဆန္ဒတွေဖြစ်မယ်တက်မှတ်တဲ့ရာဂတွေဖြစ်မယ်ရမ်းတုပ်လိုက်လို့မှားသွားပြီဆိုလို့ရှိရင်လည်းပဲအဲလိုကိုဒေါသထွက်တာတွေမေခွန်းထုတ်တဲ့သူကိုဒေါသထွက်တာတွေဒီနောက်တကမမှန်စကားတွေပြောမိတဲ့အတွက်ကြောင့်ဟာငါမှားသွားပြီဆိုပြီးတော့အဲလိုစိတ်ထိခိုက်တာတွေဖြစ်เสียရှိတယ်အဲလိုမျိုးဟိုနှစ်သက်တာတို့တက်မှတ်တာတို့ဒေါသထွက်တာတို့စိတ်ထိခိုက်တာတို့သူကမလို့ခြင်းဘူးเนาะမလို့ခြင်းဘူးမလို့ခြင်းနဲ့အတွက်ကြောင့်မလို့မိကုန်းနေမေးလာပြီဆိုလို့ရှိရင်ကုသိုလ်လားလို့မေးလာပြီဆိုရင်လည်းအကုသိုလ်လည်းမဖြစ်ဘူးအကုသိုလ်လားလို့မေးလာပြီဆိုရင်လည်းအကုသိုလ်လည်းမဖြစ်ဘူးသူကရှောင်ပြီးတော့ဖြစ်တယ်ဒီတော့မိကုန်းမေးတဲ့လူကအကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးတခြားဟာလားဆိုလို့ရှိရင်တခြားဟာလို့လည်းမယူဆောင်ဒါဖြစ်ရင်ဒီအပြုအမူအကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးတခြားလည်းမဟုတ်ဘူးဆိုရင်နောက်ထပ်နောက်ထပ်ဟာလည်းမီးရင်လည်းသူကနောက်ထပ်နောက်ထပ်ဟာမဟုတ်ဘူးလို့ပဲပြောတယ်နောက်ဆုံးမှာသူဒီဒုတိယအမရာဝိကေဘဝါဒအယူရှိတဲ့ပုဂ္ဂိုလ်ကိုမီးကုန်းနေမီးမီးနေသူကရှောင်ရှောင်ပြီးတော့ဖြေတယ်နောက်တဲ့တဲ့မဖြေဘူးဒါကိုမီးရင်ဒါကိုမဖြေဘူးရှောင်ပြီးတော့ဖြေတဲ့အတွက်ကြောင့်မလို့ဒါဒုတိယအမရာဝိကေဘဝါဒเนาะဒီတော့ဆိုလိုရင်းကတော့ဆွဲလန်းခြင်းကိုကြောက်သောကြောင့်ဆွဲလန်းခြင်းကိုဆက်ဆုပ်သောကြောင့်ဒီဒုတိယအမရာဝိကေဘဝါဒကိုယူဆကြပါတယ်ဆိုတော့ဒါလည်းပဲဒီနေ့ဒီယဟန်လောကလူလောကတွေမှာရှိပါတယ် Now အမရာဝိကေဘတတိယဝါဒဟိုမှတ်စုအကျဉ်းမှာတော့ကတော့ဒီတတိယအမရာဝိကေဘဝါဒကတဲ့မေးစည်းစည်းခြင်းကိုကြောက်သောကြောင့်မေးစည်းစည်းခြင်းကိုဆက်ဆုပ်သောကြောင့်ခေါင်းရှောင်ကလှီးလွှဲပြောဆိုခြင်းဆိုတော့ဒါအကျဉ်းလောက်ပဲပြောခဲ့တယ်အခုအကျယ်လာပြီစာပွဲနံပါတ်64တတိယဝါဒ၌ကအဆုံးမရှိပြည့်လွင်သောအယူရှိကုန်သောအရှင်တမနာဗျမနာတို့သည်ထိုအရာ၌အမေးခံကြရလျင်အဘယ်ကိုအကြောင်းပြု၍အဘယ်ကိုဆွဲမိ၍အဆုံးမရှိပြည့်လွင်သောစကားကိုဆိုကုန်သည်ဤလောက၌အချို့သောတမနာသည်၎င်းဗျမနာသည်၎င်းဤကကုသိုလ်ဒီဟုဟုတ်မှန်သောအတိုင်းမသည်ဤကအကုသိုလ်ဒီဟုဟုတ်မှန်သောအတိုင်းမသည်ထိုသူအားဤသို့အကြံဖြစ်၏ဤကကုသိုလ်ဟုဟုတ်မှန်သောအတိုင်းငါမသည်ဤကအာကုသိုလ်ဟုဟုတ်မှန်သောအတိုင်းငါမသည်ငါသည်ဤကကုသိုလ်ဟုဟုတ်မှန်သောအတိုင်းမသိပဲလျက်ဤကအာကုသိုလ်ဟုဟုတ်မှန်သောအတိုင်းမသိပဲလျက်ဤကကုသိုလ်ဟုတော်လဲဖြင့်ညာအံဤကအာကုသိုလ်ဟုတော်လဲဖြင့်ညာအံပညာရှိကုန်သောတိမ်မွေ့သောဉာဏ်ရှိကုန်သောသူတော်ဘာတို့အယူကိုလေ့လာပြီးဖြစ်ကုန်သောသားမီးကိုဖြစ်ခွဲနိုင်သည့်လေးသမားနှင့်တူသောသမဏဗျမနာတို့သည်ရှိကုန်၏ထိုသူတို့သည်မှားသောအယူတို့ကိုပညာဖြင့်ဖျက်ဆီးနေပြီးတကယ်သို့ကျက်စားနေကုန်၏ထိုသူတို့သည်ငါ့ကိုထိုကုသိုလ်အကုသိုလ်တို့၌မေးစိတ်ကုန်ရာ၏စိတ်စိတ်ကုန်ရာ၏ဆိုဆုံးမကုန်ရာ၏ထိုတို့မေးစိတ်ကြလျင်စည်းစေးကြလျင်ဆိုဆုံးမကြလျင်ထိုသူတို့ဟာငါသည်ပြည့်စုံစွာမဖြစ်နိုင်ရာထိုမဖြစ်နိုင်ခြင်းကြောင့်ငါအား
ပင်ပန်းခြင်းဖြစ်ရာ၏ထိုပင်ပန်းခြင်းကြောင့်ငါအားတန်တရယ်ဖြစ်ရာ၏ဟုအကြံဖြစ်၏ထိုသူသည်ဤသို့မေးစည်းစေခြင်းကိုကြောက်သောကြောင့်မေးစည်းခြင်းကိုဆက်ဆုပ်သောကြောင့်ဤကကုသိုလ်ဒီဟုမဖြစ်ဤကအကုသိုလ်ဒီဟုမဖြစ်ထိုထိုအရာ၌အမေးခံရလျင်ဤသို့ဟုလည်းငါမယူထိုသို့ဟုလည်းငါမယူအခြားသို့ဟုလည်းငါမယူဤသို့ထိုသို့အခြားသို့မဟုတ်ဟုလည်းငါမယူဤသို့ထိုသို့အခြားသို့မဟုတ်သည်မဟုတ်ဟုလည်းငါမယူဟုအဆုံးမရှိပြည့်လွင်သောစကားကိုဆို၏ယဟန်တို့ဤသည်ကတတိယအကြောင်းတည်းဆိုတော့ဟောကုဒီဝါရတွေပေါ့ဆိုတော့ဝါရတွေမှာဝါရတွေကိုမေးတဲ့အခါမှာဟိုတကယ်တက်လို့တကယ်နားလည်လို့ဟိုဆရာလုပ်တယ်အယူဝါဒကိုထူထောင်တယ်ဆိုရင်တော့လေဟိုဖြေနိုင်တာပေါ့လေအဲ့လိုမဟုတ်ဘဲနဲ့အဲ့လိုပါဠိလိုကတော့ပန္တိတမာနီဆိုတာကိုကိုကိုပညာရှိလို့ထင်တယ်ကိုကိုကိုထင်တာနော်တကယ်တော့ပညာမရှိဘူးဆိုတော့ကိုကိုကိုအထင်ကြီးတယ်ပေါ့အဲ့လိုအထင်ကြီးတဲ့ပုဂ္ဂိုလ်တွေကအဲ့လိုဆရာတဆူလှုပ်ပြီးတော့နေတဲ့အခါမှာကိုပတ်ဝန်းကျင်ကိုအတိုင်းဝိုင်းထဲမှာတော့သူကဆရာကြီးပေါ့လေသို့တော်လည်းပဲသူကသူ့ကိုယ်သူသိတယ်ငါ့ထက်ဒီပညာရနယ်ပယ်မှာတာတဲ့ပုဂ္ဂိုလ်တော်တဲ့ပုဂ္ဂိုလ်သိတဲ့ပုဂ္ဂိုလ်တွေရှိတယ်နော်ဒီတော့တကယ်လို့ငါကဒါကိုကုသိုလ်လို့ပြောလိုက်လို့ရှိရင်သို့မဟုတ်အကုသိုလ်လို့ပြောလိုက်လို့ရှိရင်ဒီငါတဲ့တော်တဲ့တက်တဲ့ပုဂ္ဂိုလ်တွေကငါ့ကိုခေါ်ပြီးတော့မေးကြမယ်စီးစစ်ကြမယ်အဲတခါငါပြောတာဆိုတာမှားသွားပြီဆိုလို့ရှိရင်လည်းငါ့ကိုဒီလိုမပြောရဘူးဒီလိုပဲဖြစ်ရမယ်အစာပီဘာတွေလိလာပါဦးအဲဒီလိုပြောကြလိမ့်မယ်ဒီလိုပြောကြပြီဆိုလို့ရှိရင်ငါမသိတာမတတ်တာနားမလည်တာပေါ်သွားလိမ့်မယ်နော်ဒီပုံကိုယ်ကြီးကမေးလာပြီဆိုလို့ရှိရင်လည်းငါကတကယ်မသိတဲ့မတတ်တဲ့အတွက်ကြောင့်မလို့ဖြေနိုင်မှာလည်းမဟုတ်ဘူးအဲ့လိုမဖြေနိုင်တဲ့အတွက်ကြောင့်မလို့ငါကပြင်ပန်းခြင်းဖြစ်မယ်ငါကအန်ရယ်ဖြစ်မယ်အန်ရယ်ဖြစ်မယ်ဆိုတာကသူမသိတာနဲ့မတတ်တာတွေကိုတိုင်းပြည်ပြည်သည်ဖြစ်သွားတဲ့အခါကျတော့ဒီပုံကိုယ်ကြီးကမသိပဲမတတ်ပဲနဲ့ဆရာကြီးလုပ်နေတာဟာဆိုပြီးတော့ဒီလိုဖြစ်တဲ့အတွက်ကြောင့်မလို့ငါမှလက်လာပါတယ်ညော့နေကုန်လိမ့်မယ်ဆိုတဲ့အတွက်ကြောင့်မလို့သူကသူများတွေကမေးလာပြီဆိုရင်ကုသိုလ်လိုလည်းမပြောဘူးအကုသိုလ်လိုလည်းမပြောဘူးအမြဲတမ်းရှောင်ပြီးတော့ဖြေပါတယ်တဲ့နော်ဒီလိုဖြေတာမျိုးကိုယူဆတာမျိုးကိုအမရာဝိခေပဝါဒလို့ဆိုတယ်ဆိုတော့ဒီလိုမျိုးအယူဝါဒမျိုးကိုနော်ဒီကဘာအေးမှာနော်ဝိနေစီယာခုံယုံနေဖွဲ့ပြီးတော့လူဒီလူဖြေတို့ကြောက်တင်ဘောတို့နောက်တော့ကကြောက်ပုံတို့ကြောင်ပန်းတို့အဲဒီလိုဝိနေစီယာဝါဒတွေဖွဲ့တဲ့စာအုပ်တွေကိုဖတ်တဲ့အခါမှာဒီလိုမျိုးเนาะကိုယ်တိုင်ကမသိပဲနဲ့အဲ့လိုရမ်းဖြေတယ်ရမ်းပြောတယ်ဆိုတဲ့အတွက်ကြောင့်မလို့တော့တခါတည်းအဲ့လိုတရားယုံတွေကိုရောက်ကြတဲ့ဖြစ်ရမျိုးတွေရှိတယ်။အဲဆိုတော့ဒီအမရဝိခေပဝါဒီပုဂ္ဂိုလ်တွေအဲလိုဝိနည်းစရာခုံယုံတွေကိုရောက်ပြီးတော့ဒီပညာရှင်တွေရဲ့ရှေ့မောက်မှာပြောရဆိုရမှာကိုကြောက်တဲ့အတွက်ကြောင့်မလို့ကုသိုလ်လည်းမပြောဘူးအကုသိုလ်လည်းမပြောဘူးဝိပဿနာလည်းမပြောဘူးသမထလည်းမပြောဘူးအဲလိုရှောင်ပြီးတော့ပြောကြတယ်တဲ့အဲလိုရှောင်ပြီးတော့ပြောတဲ့အတွက်ကြောင့်မလို့သူတို့ဒီအမရဝိခေပဝါဒတတိယအယူရှိတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်လို့ဆိုလိုပါတယ်။နောက်အမရဝိခေပသရုထဝါဒဒီအချင်းချုပ်ထဲမှာတော့နံပါတ်4ဝါဒကသူများရဲ့မိဘကိုမဖြေတတ်တဲ့အတွက်ကြောင့်မလို့သူကခေါင်းရှောင်တယ်။နော်ဒီလိုမဟုတ်ဘူးကိုလိုလို့အဲ့လိုခေါင်းရှောင်ပြီးတော့ဖြေတာမျိုး
စာပိုင်းနံပါတ်65သုဒ္ဓဝါရ၌ကအဆုံးမရှိပြည့်လွင်သောအယူရှိကုန်သောအရှင်သမဏဗျာမဏတို့သည်ထိုတို့အရာ၌အမေးခံကြရလျင်အဘယ်ကိုအကြောင်းပြု၍အဘယ်ကိုဆွဲမိ၍အဆုံးမရှိပြည့်လွင်သောစကားကိုဆိုကုန်သနည်းယဟန်တို့ဤလောက၌ပညာနှုတ်သောအလွန်တွေးဝေသောအချို့သောသမဏသည်၎င်းဗျာမဏသည်၎င်းထိုတို့အရာ၌အမေးခံကြရလျင်ပညာနှုတ်ခြင်းအလွန်တွေးဝေခြင်းကြောင့်ထိုအဆုံးမရှိပြည့်လွင်သောစကားကိုဆို၏တဘာသောလောကရှိသလောဟုငါ့ကိုမသိငါ့ကိုမိသောတဘာသောလောကရှိ၏ဟုငါအယူရှိခဲ့လျင်တဘာသောလောကရှိ၏ဟုအသိအာငါဖြစ်ရ၏တို့ရာတွင်ဤတို့ဟုလည်းငါမယူထိုတို့ဟုလည်းငါမယူအခြားတို့ဟုလည်းငါမယူဤတို့ထိုတို့အခြားတို့မဟုတ်ဟုလည်းငါမယူဤတို့ထိုတို့အခြားတို့မဟုတ်သည်မဟုတ်ဟုလည်းငါမယူတဲ့နော်ဒါပုံစံလေးတစ်ခုကိုသူကထုတ်ပြလိုက်တာမိကုန်မိတဲ့သူကဒီအမရဝိခေပဝါရသမားကိုမိတယ်နော်ဒါဒီလောကဆိုတာရှိတယ်ဒီလောကဆိုတာရှိလို့ရှိရင်တမလွန်လောကဆိုတာရှိသလားတဘာသောလောကဆိုတာတမလွန်လောကကိုပြောတာနော်ပြီးတော့တမလွန်လောကဆိုတာရှိသလားလို့မေးလို့ရှိရင်အင်းသူကတမလွန်လောကအကြောင်းကိုမေးလာပြီဆိုရင်လည်းသူ့မှာဖြေစရာမရှိဘူးနော်ဖြေစရာမရှိတော့သူကတမလွန်လောကရှိတယ်လို့ငါမယူဘူးနော်မရှိဘူးလို့လည်းပဲငါမယူဘူးရှိရမရှိဘူးလို့လည်းပဲငါမယူဘူးဆိုတော့မေးကုန်မေးတဲ့သူကဆက်မမေးတော့နော်သူဖြေတဲ့ပုဂ္ဂိုလ်ကကိုလည်းမဟုတ်ဒီလည်းမဟုတ်ကိုလိုဒီလိုလည်းမဟုတ်ဘူးဆိုတော့ဘာမှမေးလို့မရတော့မေးလို့မရတော့အဲ့ဒါမျိုးကိုနော်အမရဝိခေပဝါဒအဖြေလို့ခေါ်တယ်ဆိုတော့နောက်ဒုတိယဥပမာတစ်ခုတဘာသောလောကမရှိသလားတဘာသောလောကဆိုတာတမလွန်လောကကိုပြောတာဆိုတော့မေးတဲ့ပုဂ္ဂိုလ်ကမေးတယ်တမလွန်လောကဆိုတာမရှိဘူးလားဆိုတော့မရှိဘူးလားလို့မေးလို့ရှိရင်လည်းသူကမရှိဘူးလို့လည်းငါမယူဘူးရှိတယ်လို့လည်းငါမယူဘူးရှိတယ်မရှိဘူးလို့လည်းပဲငါမယူဘူးရှိတယ်မရှိတယ်မဟုတ်ဘူးလို့လည်းပဲငါမယူဘူးဆိုတော့မီးစရာတွေကကုန်သွားပြီဆိုတော့သူ့အယူဆကဘာမှမမသိဘူးเนาะဆိုတော့ဘာမှပြောလို့မရတော့ဒါဖြင့်နောက်တစ်ခုမိကုန်မိတဲ့လူကပြောတယ်တဘာသောလောကရှိလည်းရှိမရှိလည်းမရှိသလားတို့ဒါလွယ်လွယ်ကူပြောရင်တော့တမလွန်လောကဆိုတာရှိခြင်းလည်းရှိမယ်မရှိခြင်းလည်းမရှိဘူးလို့သင်ယူဆသလားနေမယ်ဆိုတော့အဲ့ဒီခါမှာလည်းပဲရှိလည်းရှိတယ်မရှိဘူးလည်းမရှိဘူးလို့ငါမယူဘူးရှိတယ်မရှိဘူးလို့လည်းငါမယူဘူးမရှိဘူးရှိတယ်လို့လည်းငါမယူဘူးအဲ့ဒီမှာစကလုံးကြီးကရှုပ်ရှက်ခတ်ကုန်တာပေါ့လေရှုပ်ရှက်ခတ်လေအဲ့ဒီအမရဝိခေပါသမားပူကြိုက်လေပဲเนาะဆိုတော့သူကအဲ့လိုရှုပ်သွားတာကိုပူကြိုက်တယ်ဆိုတော့အဲ့လိုရှုပ်သွားအောင်လုပ်တာကိုလည်းပဲအမရဝိခေပါဝါဒအဖြေလို့ခေါ်တယ်။နောက်ဥပမာတစ်ခုတဘာသောလောကရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်သလား။နော်။မိကုန်းကတော်တော်ရှုပ်တယ်။အဲ့လိုအမရဝိခေပါဝါဒသမားလည်းအဲ့လိုရှုပ်ရှုပ်ပဲဖြေတယ်။တဘာသောလောကရှိတမလွန်လောကရှိတယ်လည်းမဟုတ်ဘူးမရှိဘူးလည်းမဟုတ်ဘူးရှိတယ်မရှိဘူးလို့လည်းမဟုတ်ဘူး။အဲ့လိုဖြေလိုက်တော့မိကုန်းကလည်းရှုပ်အဖြေကလည်းရှုပ်နောက်ဆုံးမှဘာမှမရှိဘူး။ဒါအဲ့လိုဟိုခတ်ရှုပ်ရှုပ်အဖြေတွေကိုဖြေရတာကပဲဒါအမရဝိခေပဝါဒလို့ဒီမှာဆိုလို့နောက်ဟိုဥပမာတစ်ခုမိကွန်းတစ်ခုပေါ့လေသေ၍တဖန်ဖြစ်ပေါ်သောတရားရှိကုန်သလားဆိုတော့ဒါကိုလည်းပဲဟိုသေပြီးတဲ့နောက်ဟိုဖြစ်တဲ့တရားဆိုတာရှိသလားဆိုတော့သူကအဲ့လိုမေးလာပြီဆိုလို့ရှိရင်လည်းပဲရှိတယ်လို့လည်းငါမယူဆဘူးမရှိဘူးလို့လည်းငါမယူဆဘူးအဲရှိတယ်မရှိဘူးလို့လည်းငါမယူဆဘူးမရှိဘူးရှိတယ်လို့လည်းငါမယူဆဘူးအဲ့လိုဟိုအကုန်လုံးကိုဟိုညင်းပလိုက်တယ်ဆိုတော့အဲ့ဒါလည်းပဲအမရဝိခေပဝါဒသမားပဲနောက်မေးခွန်းတစ်ခုတည်၍တပံဖြစ်ပေါ်သောတရဝါတို့မရှိကုန်သလားတော့မရှိကုန်သလားလို့မေးလို့ရှိရင်သူကမရှိဘူးလို့လည်းငါမဆိုလိုဘူးရှိတယ်လို့လည်းငါမဆိုလိုဘူးရှိတယ်မရှိဘူးလို့လည်းငါမဆိုဘူးအဲအဲ့လိုအကုန်လုံးကိုသူကညင်းပလိုက်တယ်ညင်းပလိုက်တာကအမရဝိခေပဝါဒနောက်မေးကုန်တစ်ခုတည်၍တပံဖြစ်ပေါ်သောတရားဝါတို့ရှိသည်လဲရှိလဲရှိမရှိလဲမရှိကုန်သလော
ဒီရှိတယ်လို့လည်းငံယူဆဘူးမရှိဘူးလို့လည်းငံယူဆဘူးเนาะရှိခြင်းလည်းရှိလိမ့်မယ်မရှိခြင်းလည်းမရှိဘူးအဲအဲ့လိုဟိုညင်းပလိုက်တယ်ညင်းပလိုက်တဲ့အခါကျတော့အဲ့လိုညင်းတာမျိုးကိုအမရာဝိခေပဝါရာလို့ဆိုတယ်နောက်မေးခွန်းတစ်ခုတည်၍တပံဖြစ်ပေါ်သောသရဝါတို့ရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်သလားအဲ့လိုမေးခွန်းတွေကိုလည်းပဲရှိတယ်လို့လည်းမရှိတယ်လို့လည်းမဟုတ်ဘူးမရှိဘူးလို့လည်းမဟုတ်ဘူးအဲ့လိုသူကစကားတွေကိုရှုတ်အောင်လုပ်ပြီးတော့ညင်းပလိုက်တယ်နောက်ဆုံးမှသူ့ရဲ့အဖြေဟာဘာလဲဆိုတာမေးတဲ့ပုဂ္ဂိုလ်လည်းမသိဘူးဖြေတဲ့ပုဂ္ဂိုလ်လည်းမသိဘူးဆိုတော့အဲ့လိုရှုပ်ရှက်ခံနေတဲ့အမေးအဖြေမျိုးကိုအမရာဝိခေပဝါဒာလို့ဆိုတယ်နောက်မေးခွန်းတစ်ခုကောင်းမှုမကောင်းမှုကံတို့ရဲ့အကျိုးဝိပါရှိသလားကံရဲ့အကျိုးဆိုတာရှိသလားဆိုလို့ရှိရင်လည်းကံရဲ့အကျိုးရှိတယ်လို့လည်းငါမယူဆဘူးမရှိဘူးလို့လည်းငါမယူဆဘူးရှိတယ်လို့လည်းငါမထင်ဘူးမရှိဘူးလို့လည်းငါမထင်ဘူးဒီအရာတွေညင်းပလိုက်တယ်နောက်တော့ကောင်းမှုမကောင်းမှုကံတို့ရဲ့အကျိုးဝိပါမရှိဘူးလားဆိုလို့ရှိရင်မရှိဘူးလို့လည်းငါမယူဆဘူးရှိတယ်လို့လည်းငါမယူဆဘူးနော်နောက်မေးခွန်းတစ်ခုကောင်းမှုမကောင်းမှုကံတို့ရဲ့အကျိုးဝိပါရှိလဲရှိမရှိလဲမရှိသလားဒါဆိုလို့ရှိရင်လည်းသူကရှိရင်လည်းရှိမယ်မရှိရင်လည်းမရှိဘူးရှိတယ်လို့လည်းငါမယူဆဘူးမရှိဘူးလို့လည်းငါမယူဆဘူးအကုန်လုံးကသူကညင်းပလိုက်တယ်နောက်ကောင်းမှုမကောင်းမှုကံတို့ရဲ့အကျိုးဝိပါရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်သလားဆိုလာလည်းသူကအဲ့လိုပဲရှိတယ်လို့လည်းမဟုတ်ဘူးမရှိဘူးလည်းမဟုတ်ဘူးအဲ့လိုအကုန်လုံးကိုညင်းပလိုက်တယ်သရဝါဒီသိပြီးတဲ့နောက်ရှိသလားနော်သိပြီးတဲ့နောက်မှာဖြစ်သလားရှိသလားရှိတယ်လို့လည်းငါမယူဆဘူးမရှိဘူးလို့လည်းငါမယူဆဘူးအကုန်လုံးညင်းတယ်သရဝါဒီသိပြီးတဲ့နောက်မရှိဘူးလားမရှိတယ်လို့လည်းငါမထင်ဘူးရှိတယ်လို့လည်းငါမထင်ဘူးအကုန်လုံးကိုအဲ့လိုပြောင်းစားအောင်သူညင်းတယ်ဘာဖြစ်လို့လဲဆိုရင်နော်သူကရှိတယ်လို့ဖြေလိုက်လို့ရှိရင်လည်းပဲနောက်ထပ်သူ့မှာအဖြေမရှိတော့မရှိဘူးလို့ဟိုတိတိကျကျပြောလိုက်ပြီဆိုလို့ရှိရင်လည်းသူ့မှာနောက်ထပ်အဖြေမရှိတော့အဖြေမရှိတဲ့အတွက်ကြောင့်လို့နောက်ဆုံးမှာအဲ့လိုဟိုလိုလိုဒီလိုလိုနဲ့ခေါင်းဆောင်ပြီးတော့ဖြေလိုက်တယ်အဲ့လိုဟိုလိုလိုဒီလိုလိုခေါင်းဆောင်ပြီးတော့ဖြေလိုက်တာမျိုးကိုနော်စတုထအမရာဝိခေပဝါဒာလို့ဆိုပါတယ်ဆိုတော့ဒီအမရာဝိခေပဝါဒာသို့မဟုတ်ခေါင်းဆောင်ပြီးတော့လှီးလွဲတဲ့အယူဝါဒ၄မျိုးကိုဒီမြတ်စွာဘုရားလက်ထက်တော်ကနော်မြတ်စွာဘုရားရဲ့လက်ဝဲယံနဲ့လက်ယာယံဖြစ်ကြတဲ့အရှင်သာရိပုတ္တရာနဲ့အရှင်မဟာမောဂ္ဂလံအလောင်းဥပါဒိတ္တာနဲ့ကောလီတာတို့တငယ်ချင်းနှစ်ယောက်ကတခါတည်းသူတို့မတိယာတရားကိုရှာမယ်ဆိုပြီးတော့အဲ့လိုအယူဝါဒအမျိုးမျိုးဂိုင်းကနအမျိုးမျိုးကိုစိတ်ကကြတဲ့အခါမှာဒီသိန်းစီဆရာကြီးနဲ့တွားပြီးတော့တွေ့တယ်နော်အဲ့ဒီသိန်းစီဆရာကြီးကဒီအမရာဝိခေပဝါဒအယူကိုသူကလက်ခံထားတယ်နော်ဆိုတော့ဒါဘုရားလက်ထက်တုန်းကအမရာဝိခေပဝါဒယူဆတဲ့ပုဂ္ဂိုလ်တွေဟာဘယ်သူလဲသူမို့အမရာဝိခေပဝါဒီဟာဘယ်သူလဲဆိုရင်ဒီဥပါဒိတာနဲ့ကောလီတာနောက်ပိုင်းမှာတော့မြတ်စွာဘုရားရဲ့သာသနာတဲကိုရောက်တဲ့အခါမှာအရှင်သာရိပုတ္တရာနဲ့အရှင်မဟာမောဂ္ဂလံသူတို့ရဲ့ဆရာကြီးပေါ့လေသင်္စီဆရာကြီးဆိုတာအဲ့ဒီသင်္စီဆရာကြီးဒီအမရာဝိခေပဝါဒကိုကောင်းကောင်းကြီးအသုံးချခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်เนาะဆိုတော့ဒါကြောင့်မို့ဒီလိုဟိုလိုလည်းမဟုတ်ဒီလိုလည်းမဟုတ်ရှိတယ်လို့လည်းမယူဆဘူးမရှိဘူးလို့လည်းမယူဆဘူးမရှိဘူးလို့လည်းငါမယူဆဘူးရှိတယ်လို့လည်းငါမယူဆဘူးအဲ့လိုဟိုမိကုန်းညမှန်တယ်များပေါ့အကုန်လုံးဟိုတဲ့တဲ့မဖြေပဲနဲ့ဟိုလိုလိုဒီလိုလိုအဲ့လိုရှောင်လွှဲပြီးတော့ဖြေတာမျိုးကိုအမရာဝိခေပဝါဒလို့ခေါ်တယ်ဖမ်းဖို့ခတ်တဲ့ဝါဒပေါ့လေဆိုတော့ဒီဝါဒကိုလည်းပဲဒီဗြဟ္မဇာလသုတ်တံမှာဖော်ပြထားခြင်းရှိပါတယ်ဆိုတော့အခုခေတ်မှာလည်းပဲဒီဗုဒ္ဓဘာသာယဟန်လောကလူလောကတွေမှာလည်းပဲဒီအမရာဝိခေပဝါဒအဖြေမျိုးကိုဟို
ရှင်းသုံးကြတဲ့ယဟန်ပုဂ္ဂိုလ်တွေလူပုဂ္ဂိုလ်တွေရှိပါတယ်အခုဒီယမဇာနာသုတ်တံမှာပါတဲ့အမရာဝိခေပါဝါရနမူနာကိုကြည့်ပြီးတော့ဘေပုဂ္ဂိုလ်တွေကအမရာဝိခေပါဝါရကိုပြောတယ်လေအမရာဝိခေပါဝါရရဲ့နည်းစနစ်ကိုကျင့်သုံးတယ်လေဆိုတာကိုယ့်ဘာသာကိုကိုယ်တိုင်ကိုယ်ရရှာဖွေလည်လာကြဖို့ပါပဲ။ခိုင်းခုတော့အချိန်စီးသွားတဲ့အတွက်ကြောင့်မလို့3နာရီနဲ့10မိနစ်ထိခဏနားကြောင်စို့